ก็พยายามสิครับพี่เดี๋ยวมาดูกันเสด็จดานุปัตนาตรีปัฏฐานวิปัตนาอารมณ์สุราเสกิโลเปรเสกิโลพิจารวิปัตนาลงงามมาเสกุชิบุนับบัดเดียจีเร่เสกุชิบุตรงนี้สอบพี่ก็ มหาดริบัตนาตุดามาเสฉาวมิวโหเรอริเสฉาวมิวกูอุจนาตุรีอ๋อเบียวลาเกราเบียวลาเกราฮะปนเสกเราปีบีดงพิยาชิเสกบาพิยาดอลาจีละดอลาจีละสนาวชิเสกเปจันโอเรปอฮะราคาชีระ มัชชีราปะเพียวนภาเสกุติยามีโทตาชีรานภาเสกุติยามีโมหะชีรามัชชีรานภาเสกุติยามีต้นสุโยราเปลี่ยนเลนดา นภาเสกุติยามีเอริมาโรตังคิดาเสวิคิดาเสฮอมเนียเบียวเกดาบารอนสันเสหุตาโมหุตานภาเสกุติยามีเมโกสันเสดีแต่เมโกสันเสดีสุรา ลูโรดีมาอยากจะรับสารุปิลุส่วนใหญ่ที่ให้ปกุรีมาอยากเลยสิไม่ถอดดังดังอันนี้อะไรบ้างที่ให้ปกุรีสุดาสันสิทธิ์ยาวิหิมาเลี้ยมสีบันอะไรบ้างสัญญาณสีบีอัตุเดมีอุเลบ้างสันสิทธิ์เนี่ยตัวอารีเนี่ยใหญ่สุดเลยเดี๋ยวสิฮัลโหล ยี่ชูกันเนี่ยบ่งรู้สูบเบียร์บ่งว่างอาตายเบียร์นี่แหละตัวอารีเนี่ยว่าต้องใหญ่สุดเลยเด้อฮันกูตู้กูรู้ที่สกามาเบียร์กูเด้อบ่งอะไรตะขาเบียร์มีมาว่าเด้อเบียร์นี่ฮัลโหลตามเฮาโก้เซ่ตาสังยาเด้อแล้ว ละใส่ใส่สู้สู้ทุ่มเมียเมียชิวอาดังสังหูขอดัดด้าฮัลโหลธรรมะท่าสังวิปัสสนาดังกวบยาดีโอ้สังอาบารมีอะธรรมะท่าสังเย่วิปัสสนาสังเย่สุบิดอ่ะนั่นมีชีเรฮีเด้อเศรษฐีองค์เมียชูเลกาธรรมะท่าสังขอดีเศรษฐีเนี่ยอ๋อสุใจบิดอ่ะ ตัวหาธรรมะท่าสังธรรมะท่าสังอะไรแต่ธรรมะดีดีทุกเดือนละขณิกาธรรมะดีอะไรอุปสาระธรรมะดีอัปปนาธรรมะดีสิแต่อัปปนาธรรมะดีส่วนน้อยสันเนลงลงยาวตัววิสันเนลเนวันตัวเรียบร้อย ลักษณะตรงนี้ชุดที่มาวิปัสสนาหุ่นคอโอ้แต่ธรรมะเนี่ยเด่นๆอย่างเยอะมันเยอะบุปผาลุงโอ้ธรรมะบารมีพยายามมาป่วยเลยที่เดียร์ได้อัธรุยาร์เลยสิฮู้บุล่ะอุตโนพยาแต่ถ้าดามยันดาลีตัวเธอรู้อะไรยังได้ยินอะไรหรือเรื่องเด็กก็ไม่รู้ ไม่ถอดดังดังอุตโนพยาลองติดถัดดังเลยขอรมาพยาลองตัวเท่าลารอลีไปยึดดีทางยาวดงอาลาระเนี่ยอุตกะอันเมื่อยตัวลายละอาลาระยึดดีเนี่ยอุตกะยึดดีอาลาระยึดดีทางอะอะไรอารูปะตัดดีอาสันที่ยาวเดียวฮัลโหลอากาศดังนิสัยเรนนัสวิญญาณนิสัยเรนนัส
อาเกงเซญญายรณะสันที่หยอดเดี๋ยวดอดๆก้มน่ะเว้ยลมตันเต็มมวยล่ะนุญญันน่ะเว้ยเด้หล่ะอ๋อดีสันที่หยอดมั้ยล่ะทีเพิ่นชี้ได้ล่ะสรุปเอ้งาติดาเลยดีสันมั้ยที่ที่หยอดมั้ยแต่จังมะรู้เต็งหางาเนี่ยอดุรุผิดแต่ด้วยหล่ะเสียณีมาหล่ะอดุรุเสียเลิกพี่รอโทตะบี้ดิโก ပို့ချအောင်ဆိုပြီးဖះကိုဖះလောင်းကိုလေတထသမင်သားကိုဒီလိုပဲဆရာနေမှာထားတာအဲသူတို့နဲ့အတူတူဒန်းတူထားတာပေါ့လေဥဒရောဖះကတော့ဘာတော့ဆင်းခတ်တင်ကိငိမ့်နေနေပံထီရစီရချင်တာတော့တကယ်ချမ်းသာစေချမ်းသာမှမဟုတ်သေးဘူးဟုဆိုပြီးတော့ဆက်သွားတော့ဟလာဥရကရေသေးထံရောက်ဥရကရေသေးရကြတော့သူ့အဖေရာမရဲ့ အလာအဲနိစနစ်တည်းကိုသူကရထားတယ်သူကိုယ်တိုင်ကတော့အဲ့ဒီအရူပစရုဒ္ဒဇံကိုမရဘူးနိစနစ်ပဲပေးနိုင်နေတယ်အသူ့အဖေရာမကတော့အာဒီလိုပြောတယ်ပြောခဲ့ပါတယ်ဒီတိုင်းကြင့်ကြည့်ပါလားဆိုတော့အဲ့လိုနိစနစ်ပေးလိုက်တာနဲ့ဦးဇနုဖះလောင်းကကြင့်လိုက်တာဘယ်အရူပစရုဒ္ဒဇံနေထီရတာပဲဦးဇနုဖះလောင်းကလေ အဲဥဒ္ဒရာဥဒ္ဒကရတိဣရုထာမဟာလာအိုးဥဒ္ဒနုဖျားလောင်းဖျားလောင်းရဇန်နေတိအောင်အထုတ်ခဲ့တာပဲဗျာကြာလားဒါမေဂုဇံမနေ့ကပြောခဲ့တဲ့မေဂုဇံတိရောက်ပြီဗျာပြောပြတာဟုတ်လားအဲမေဂုဇံကနေပြရှေ့တက်လိုက်တဲ့အခါကျတော့တဥဒ္ဒရံဝါစိတ်တံတဥဒ္ဒရံစိတ်တံဒီပဇာနာတိ အနုတ္တရံဝါငါစိတ်တံအနုတ္တရံစိတ်တံဒီပဇာနာတိဟောဖရာကလေတဥဒ္ဒရံဝါစိတ်တံသူထဲမြတ်ရှိသောအောက်တန်းဇာစိတ်ကိုမူလေဟောသူထဲမြတ်ရှိတယ်ဟိဟာလားအောက်တန်းဇာစိတ်တွေအောက်တန်းဇာစိတ်တွေအဲ့ဒီအောက်တန်းဇာစိတ်တွေဖြစ်နေရင်လဲတဥဒ္ဒရံစိတ်တံဒီအောက်တန်းဇာစိတ်ဖြစ်သည်ဟူ၍ပဇာနာတိတိအောင်ရှုပါလေ အော်အောက်တန်းစားစိတ်ဥဇနောကာမစိတ်ရူပစိတ်အရူပဝဆရစိတ်လောကုတ္တရာစိတ်လို့အဲစိတ်ကိုဥဇနောတို့ရေအယုတ်ကနေပြီးအမြတ်ထီအောင်သွားတာပေါ့ဗျာဇနောကာမစိတ်ဟာလားအရှိဆိုရင်တော့သူကကာမဝဆရစိတ်လို့ခေါ်တယ် အလားကာမစတဲ့ပုံမှာကျင်လေတက်ဖြစ်တတ်တဲ့စိတ်တွေပေါ့များသောအားဖြင့်လေအဲ့လိုကာမစတဲ့ပုံမှာမဲရှိနေကြတဲ့တတ္တဝါတွေများသောအားဖြင့်ကျင်လေတက်ဖြစ်တတ်တဲ့စိတ်ဒါအယုတ်ဆုံးစိတ်ပဲဗျအဲ့ဒီတည်းမြင့်မြတ်တာပေါ့အဲ့တော့ဥစ္စနောရူပစိတ်တွေဟလားရူပဝဆရဟလားရူပစစ်၆ပုံရှိပေမဲ့ရူပ၅ပုံပေါ့သွားလဲအတညတ္တပုံပုံကျင်းပြီးတော့ ရူပ၅ပုံမှာလေကျင်လေတက်အများသောအားဖြင့်ကျင်လေတက်ဖြစ်တတ်တဲ့စိတ်တွေပေါ့။အော်ဒီဘဝမှာလေကုနာအမိတော်တန်တန်ညာထက်မြက်တယ်။တိဟိတ်ပုဂ္ဂိုလ်ကြီးဆိုရင်လေဒါဇန်တရားတွေအထုတ်ရင်ဒီရူပဇန်တွေဟောဒီတဲ့အစင်မြင်သိမ့်မွေ့တဲ့အရူပမွေအမိတော်တန်တန်ကပါတော့အရူပအမရှိတာရူပယုတ်ယုတ်မရှိတာယုတ်ကြီးရှိနေလို့ငါမြေတွေကိုရက်ရတယ်။ဟုတ်လား။ဒီယုတ်ကြီးရှိနေလို့ ပင်ပန်းဆင်းရဲပြီးတော့ငါမျက်စိကမုံလက်ကတုံးစေပင်တွေရလဲပါတော့အမေကြီးတော်တန်တန်ဖြူခါကလဲပါတော့ကိုင်းနားကလဲပါတော့ဒါယုတ်ကြီးကအလုံးမတန်ပင်ပန်းဆင်းရဲတာပဲဆိုပြီးတော့ပေါ့အမေကြီးကလေအဲအဲ့ဒီယုတ်ကြီးကိုမလိုခြင်းဘူးဟာလားမလိုခြင်းလို့မလို့ဒီအရူပစိတ် အရူပဝဆရဇန်စိတ်တွေရအောင်ကြိုးစားတာပေါ့အမေကြီးတွေ့ရတဲ့ဘောကလေနားလဲတော့မလားဦးဇာနားလဲအောင်ပြောတာပါအမေကြီးတို့တန်းတန်းကိုဟလာအဲယုတ်တရားကြီးကိုမုံပြီးတော့ပေါ့ယုတ်မရှိတဲ့နံသက်သက်ပဲသူကလိုချင်တာပေါ့ဗျာဒါအရူပဆိုတာလေအဆိုတာနတ္တိမရှိတာကိုပြောတာပေါ့ရူပယုတ်ယုတ်မရှိတဲ့အံဩစရာကောင်းတယ်ဗျဟုတ်လားဗျ အဲ့ဒီလိုအရူပဝဆရဟာတော့အမြင့်ဆုံးဒါလောကီထဲမှာတော့အထက်တန်းကျဟာလာမျက်နှာပန်းလာတယ်ဆိုတာဟုတ်လားဗျဒါစကားတွေကတော့လေအထက်တန်းအကျဆုံးပဲတဲ့ဗျ
Sansidimali. The Kirgu Tadanjara Sidibe, Sansidibe. Oh, Logo that I say Jado Dua, a dear Atulu Mayauya. Dima Udra Mahadadi Beta, say Shubon, Sachao Mugo, Bionida Zoro. Shua Maro da Logi, the Didiario where Shua. Logo that I say Gujaro. We better not shoot at the Diam or Pure. Hala? Dajon. Kama say, Ruba say, Aruba. Wasara say, Ala Aruba say, Dilua Nicho Biolishi. Dajong Ala Aruba wasara say, Aruba say, Ne Sayen, Kama say, Ne Ruba say, Ha. Edita Odara say, Ala Odanza say. Ruba wasara say, Ne Sayen, Kama say, Ha, Odanza say. Nalevare, Hobla. Oh, now the church of Haro. A note that I want Satan, another and Satan, the Pesana D. A note that I want Satan, do tell me, she though, do tell me, me, she though, a tedanza say go mule. A note that I say dandy, a tedanza say who ye, Pesana D, D, E, while the on shoe valley. Oh, a tedanza say, how does an organic be ye be? Well, Ruba say ya, Kama say ne sign, a tedanza piadavi. Lay Kama say dinne sign, Mali Ruba say yavaro. And note that I say a tedanza say behi. Ruba say te, a tedanza robaro. Aruba was rasi, Aruba say behi. Duale. Tikama cigarra da, well, I send it the rigam, bagansu red, do that jew a bejima pira. Duale. Oh, Ruba said the Aruba was right, said the Zan said the Nesurushin, me to our dure, Judiago to a bini be to the Judiago bida, bida, bida. A data dama duca a la chanda and ineta, data dama with a niaga and inegerale, with a whole la witty buying lawman. Ala, a da hot hararo, the Kalaunzi and Biobud and Lamdiao. Pay a yanda idi. Tanagana yanda solution. Yura the mapadi do a wenzalu yarabe. Oh, wenzabido, or a cone, wenzabido talabi. Eganebido, Yoda the mapaganebido, talarebi. Oh, gobagale baro. Tradiagale, Meli, Sirena. Don't dangale biatanebi. Yala rebisi wutu ale. Lumadango than Shinsinjere, Tamiga Lada Boli, Sinsinja Yala de Bisu to go, do like be, Kuna Payana Yoli. That's what Dangna Jubira, Jubira. Was no Piaho Zalandi Ramazo and Shin Bonaro, Lemearo. Alla, a go maha dodo Lemearo swingly. Dangna Jubira. Alla, Mijia Shuidi Resura. Alla, Shumung will moody Yuacha Resura. Tatidata Maduka Roli. Data dama with an ear gun, so that I do rabbi. Tajang ho, a little go. Oh, now, oh, danza say the pinny, and I pedalo di on you, tad danza say the pinny, and a pee on a shoe bar, the table. Tauja was no jizrochen, Mahazi said of Yajigaro. Oh, danja da, lomia da, napia say good, the yammy. Audanjara Lomiada Napia Sego Diami. And I might do so. Mbapia. Mbapia. Audanjara Lomiada Napia Sego. เออถ้าสมมุติอาชญ์ญาติดีเนี่ยสิทธิ์3မျိုးล่ะ2မျိုးล่ะพี่ตะบี้တော့เนเนย่อตัวอาชญ์ญากามะสิทธิ์ยุปะสิทธิ์อายุปะสิทธิ์สรุปอืมเอ้อ3မျိုးล่ะถ้าบ่หมดสิกามะเนี่ยยุปะโอ้ปองไล่ตาออดันสิทธิ์ล่ะถ้าบ่หมดกามะออดันยุปะเนี่ยอายุปะอัตตะอะดุล่ะพี่เลเวลยังไม่ดูเลยถูกมั้ยเนี่ยรูปไส้เนี่ยสายเองกามไส้อ่ะอุฏฐานสาสิตะบ่ป่าวล่ะ
သူကသုံးစိတ်ရှိတယ်လေဒီကမရဲ့ဟုတ်လားသုံးစိတ်ကလည်းလေဗယ်ရင်းနေရပါတော့အကွာချားတယ်အောက်ဟုတ်လားအထက်စိတ်အပေါ်ဆုံးစိတ်နဲ့စာရင်အောက်နှစ်စိတ်ကြတော့အောက်တန်းစားစိတ်ပေါ့ဒီကမရဲ့အလဲစိတ်နဲ့စာရင်အောက်ဆုံးစိတ်ကအောက်တန်းစားစိတ်ပေါ့အထက်တန်းစားစိတ်ဆိုလို့ရှိရင်ဟောဟုတ်လားဒီရူပစိတ်နဲ့စာရင်အရူပဝဆရာစိတ်ဟာအထက်တန်းစားစိတ်ပေါ့ကာမစိတ်နဲ့စာရင်ဟောဟိဇာအထက်နှစ်စိတ်ကပါတော့အထက်တန်းစားပေါ့အဲသူအထိပ္ပယ်ကတော့ဟုတ်လားကာမဘုံနဲ့စာရင်ရူပဘုံဟာအထက်တန်းစားဟုတ်လားအရူပဘုံနဲ့စာရင်ဟောမလီအရူပဘုံကတော့ဒီကာမနဲ့ရူပထဲအထက်တန်းစားပေါ့ကွာအောက်တန်းစားပြောမယ်ဟိဟာရူပဘုံနဲ့ဆိုင်ရင်ကာမဘုံကြီးဟာအောက်တန်းစားပေါ့ကွာအရူပဘုံနဲ့ဆိုင်ရောဟိဟာအရူပဘုံကတော့အထက်တန်းအမြင့်ဆုံးဆိုတော့ကွာအောက်တန်းစားအနေနဲ့ဆိုရင်ဟောလာကာမနဲ့ရူပပေါ့ကွာအဲဒီလိုနှစ်ချက်တော့ယူရတာပေါ့ဒီမှာကြီးသူကသုံးခုရှိနေတာနှစ်ခုတည်းရှိတယ်ဆိုရင်တော့ပြောစရာမလိုဟုတ်ဗလားနှစ်ခုတည်းရှိတယ်ဆိုရင်တော့ပြောစရာကာမက71ပုံ ယူပ15ပုံ အာယူပ ဘယ်နှပုံလဲ ပြ။ 4ပုံလို့ပြောလေးရှိတယ်။ 4ပုံ ဟောလာ၊ तू ကခုနအတညတဘုံလဲပါတဲ့အတွက် तू ကတော့ဟိုတုဒ္ဓဝါဒ5ပုံလို့ဆိုရင်လဲဒါအနာဂံဒီမှရောက်တာ။တုဒ္ဓဝါဒ5ပုံတော့ तू အလုံးပေါင်းလိုက်ရင်တော့ तू ကတော့ဥစဉ်တို့ဟောလာရူပ16ပုံအရူပ4ပုံဆိုတော့အဲဗျမပြီရ20ကာမက71ဘုံဆိုတော့ဗါတော့71နဲ့20နဲ့ပေါင်းလိုက်တော့တဖုံပြရ71နဲ့20နဲ့ပေါင်းလိုက်တော့31ဘုံအဲဒါပဲပေါ့ဒီမှာကြီးဒါအဲ့ဒီဘုံတွေမှာကျင်လေတတ်များသောအားဖြင့်ကျင်လေတတ်ဖြစ်တတ်တယ်ဒီအိဗယ်အဲနောက်သွားလဲပေါ့တမိုင်းတောတာပံဖြစ်ဖို့ကြတော့ဘယ်လောက်ထိစိတ်ကိုထားရမလဲဖေ။အတောတာပံရဲ့ဂုံကြီးချင်းနေနဲ့ညီအောင်ဒါထားရမယ်။တောတာပံအဲဖြစ်ဖို့အင်္ဂါတွေနဲ့အညီစူးစမ်းရမယ်ပေါ်တော့မရဲ့။စိတ်ထားပုံတွေကတော့သူကတော့ဥစဉ်တို့တွေမြေတန်းလည်းဦးဇနုပြောနေကြလေ။ဟောတောတပံရေဂုံကြီးဗုဒ္ဓေအဝိဇ္ဇပတာရိဏတမနာဂတောဗုဒ္ဓဆွမ်းကြီးတွေ့မြင်ပြီးယုံကြည်မြဲလာစွာဟလာဓမ္မေအဝိဇ္ဇပတာရိဏတမနာဂတောဓမ္မဆွမ်းကြီးတွေ့မြင်ပြီးယုံကြည်မြဲလာစွာတံဃေအဝိဇ္ဇပတာရိဏတမနာဂတောတံဃဆွမ်းကြီးတွေ့မြင်ပြီးယုံကြည်မြဲလာစွာအသက်ပေးပြီးတော့ယုံကြည်တာလေဖះမဟုတ်ဘူးဖះဟုတ်တဲ့တရားတွေဟာဘာတော့အမှန်မှန်ဘူးအဲဒီတကယ်ကိုဘာတော့အရိယာတန်ဃာတွေမဟုတ်ဘူးမရှိဘူးဟိုအမလေးမပြောဘူးပြောရင်တောင်းမှာဘာတော့အဲမင်းအသက်တတ်မယ်မဟုတ်ဘူးလို့ပြောသမ်းဆိုရင်အသက်တာအသေးခံနေပေါ်တယ်မကြီးရဲ့နောက်ဘာတော့အရိယာကန္တာ၅သီလလုံးဝပြည့်စုံရာအလူတွေကျင့်သုံးနေပါတော့ငါးပါးသီလကိုအသက်ပေးပြီးယုံကြည်တာလေဒကမကြီးတို့နားလည်အောင်ပြောရမယ်ဆိုရင်အတမဝရီမီဖျားလေဥတေနာမင်းထန်လားဟုတ်လားအဲတမဝရီတို့မာဂန္ဒီတို့ကနေပြီးတော့ဂုံးတိုက်ပြီးတော့လေကြောက်တွန်းတာလေဒကမကြီးရဲ့မြတ်စွာဘုရားကိုကျတော့ပန့်တကူဟုတ်လားအဲတေပိဒါတွေကိုချက်ကပ်ပြီးတော့လူထန်းငန်းနဲ့ဒီဥတေနာမင်းကိုကျတော့ပါတော့အရှင်ကောင်းတွေကြက်အရှင်တွေကိုတတ်ဖြတ်ခိုင်းတဲ့အခါကျတော့သူတို့ကဘာလို့အရိယာပုဂ္ဂိုလ်တွေတောတာပန်တွေအထက်မညာအတွက်လည်းကြိုးစားနေတဲ့ပုဂ္ဂိုလ်တွေဆိုတော့ဘာလို့မတတ်ဘူးလေအသက်သာအသေးခံမယ်အဲပါဏတိပါဒမကျူးလွန်ဘူးပူရချာဘုံအစားသူဟာလေအဲ့လိုခုံရည်ချင်းနဲ့ပြည့်စုံရင်ဒါတောတာပန်ဒီလေးချက်ကိုပဲသူအဓိကထားပြောတယ်လေငါးပါးတိလာမှာဟုတ်လားအဘဒီလာဒီဟာလာမူတာမပြောဘူးအကမကုံဒီမောက်မောက်မာမာမကျင်ဘူးဟုတ်ဘူးလားခမကြီးအင်းအင်း
အတော်ဘာပစ္စည်းကိုဘာလို့မတရားမယူဘူးခိုမယူဘူးလိမ့်မယူဘူးတိုက်မယူဘူးနှိုင်မယူဘူးအတုရာမေရယာဟာလားအယက်ဒေစာကိုလည်းမတောက်စားဘူးအဲဒါတွေဟာတောတပန်ရဲ့ဂုံအကြီးချင်းတွေပေါ့အဓိကဒီလေးချက်ပေါ့ဒီမှာကြီးရဲ့တောတပန်ဆိုရင်လေတောတပန်ဖြစ်ဖို့ကတော့ခုနဥဒ္ဓရအမြဲတမ်းဆိုနေကြအတိုင်းပေါ့ဟာလားသူတော်သူမြတ်စီကမန်းစွာသူမြတ်တရားနာကြသေးကြတင့်အောင်စိတ်ထားတရားကျင့်ရာလာတော့ဒါစစ်ဖြစ်ဖို့အကြောင်းလေးဗျာတဲ့လေအဲဒါတော့ဗါတော့ညာအဲဒီဦးဇနုတကြံတွဲတော့ဟာလာပြောခဲ့တယ်လို့လေဟာလာဉာဏ်စင်နေအစင်းစင်ဝိပဿနာဉာဏ်စင်နေအစင်းစင်တက်ပြီတက်ပြီတက်ပြီနောက်ဆုံးပေးသင်္ခါရုပ္ပခာဉာဏ်ခေါင်းထဲရောက်ပြီတော့ဗါတော့ကိုတရဘူးဉာဏ်နဲ့အရိယဗါတော့ပုထုဇဉ်အနွယ်ကိုဖြတ်ပြီအရိယနယ်ထဲရောက်ပြီဆိုရင်ဒါတောတပတိမဲ့တချင်းကြပြီတဲ့နော်တောတပတိဖွာတော့နှစ်ချင်းသုံးချင်းအဲကြတယ်ပေါ့အဲအဲ့ဒီမှာတန်တန်ငယ်ဟာကိလေသာတွေကိုဒိဋ္ဌိနဲ့ဝီစီကိစ္စပေါ့ဟလာအပေကိုလားဇေတတ်တဲ့ဟာဒီလည်းမလုပ်တော့ဘူးအပေကိုလားကြောင်းဖြစ်တဲ့ဒီဒိဋ္ဌိနဲ့ဝီစီကိစ္စကိုလည်းအမြစ်ပြပဲပြစ်ပြီပေါ့ဟလာဒိဋ္ဌိဟလာအာအဖေမရှိဘူးအမေမရှိဘူးဟုတ်လားဒီကမကြီးရဲ့လူအားသာအကျိုးမရှိဘူးသူကမိစ္ဆာဒိဋ္ဌိတွေမာယောနဲ့အယူတွေကလည်းမရှိတော့ဘူးလေဟုတ်လားယုံမတန်တရားတွေလည်းဒါဖရာတရားတန်ခါပေါ်မှာမရှိတော့အမြက်ပြက်ကိုပဲသူကအဲ့ဒီမဲ့ညာနဲ့ပယ်ဖြစ်တာပေါ့ဒါမှဒါသောတာပန်ပေါ့ဒီကမကြီးဟုတ်လားညာစဉ်စဉ်စဉ်တက်ပြီးတော့လေဝိပဿနာညာစဉ်နေတက်ပြီးတော့နောက်ဆုံးပြီကိုယ်တော်ဘူးညာပြည်နာဟိုဘက်ကမဲ့ညာပေါ့သောတာပတိမဲ့ညာအဲဒါအဲ့လိုသောတာပန်ဖြစ်မှလဲသူကအပေတကားပိတ်ထားဘူးဗျဟုတ်လားငရဲတလေးဆန်ပြည်တာအတူတကယ်မကြတော့ဘူးခုဥစဉ်ထေရအပါဒံနေမထေကြီးတွေရဲ့အပါဒံနေဖတ်နေတဲ့အခါကျတော့များသောအဖြစ်တော့သူတို့ဟုတ်လားအပေမလားချောင်းအနေနဲ့တော့သူမလားတာပဲဘာလို့မလားရတာတော့ဖရားတွေနဲ့အဆူဆူတွေနဲ့ဖះရည်နဲ့ဖះရည်နဲ့ဖူးမြော်ပြီးတော့ဖះလက်ထက်မှာပေါ့ဖះကိုပန်းလေးပူဇော်တာဤထားနဲ့ဖះကိုလေတခုခုလေးနဲ့ဟာလာပူဇော်လိုက်တာနဲ့အမေ60တကဘာထက်တိုင်အောင်မယ်အပေဆိုတာတောင်တို့မကြဘူးဘူးရောက်ကိုမရောက်ဘူးဆိုပြီးဒီလောက်ထီအောင်တို့ပြောတာဗျာအခုဦးစင်ဟာလာပိရိကသုံးပုံပူဇော်နေတော့လေငါဒါတော့တော်တာပန်တော်တာပန်လည်းဂုံအကြီးချင်းတွေနောက်ကြလဲကြုံရင်ပြောအောင်ပေါ့အဲကိုကတော့တော်တာပန်ဖြစ်အောင်ပဲအလဲဒါစူးစမ်းကြရတာပေါ့ဟဲ့လားတော်တာပန်ဖြစ်အောင်ခုနကတော့သူတော်သူမြတ်စီကံမှန်စွာသူမြတ်တရားနာကြသေးကြသင့်အောင်စိတ်ထားအတရားကျင့်ရာဆိုတာဟုတ်လားဗျာအဲဟိုဇနတခါလေးကြောက်ပြောလေပြောလေရှိပါတယ်ဗျာအာထုတ်ဖို့ဟာကိုဒါဝင်တရားတုတ်တဲ့ဘုရားတရားတာဝင်မယ်တရားလုတ်တဲ့ပုဂ္ဂိုလ်ကိုတရားကပြန်ဆောက်ရှောက်ပါတယ်ဟုတ်ဘူးလားဗျာဒါလေးကိုဆွဲထားပေါ့ဦးဇင်းတော်ရလေဓမ္မဟောဝေရခတိတိဓမ္မစာရီဟုတ်လားတရားလုတ်တဲ့ပုဂ္ဂိုလ်ကိုတရားကပြန်ဆောက်ရှောက်ပါတယ်ပြန်ဆောက်ရှောက်တယ်ဟုတ်ဘူးလားအဲဘရုမတိတိတိဟုတ်ဘူးလားအဲဒါဦးဇင်းတော်ဖျားတည်တယ်ဟုတ်လားအဲဒီလိုတဘောထားဖျားဘရူတွေမကြီးညိုကြီးညိုကြီးညိုဟဟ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 ဖះမဆဲဘူးအဓိကဦးစင်းတော့လေအဲ့ဒီလေလို့ဒါတဘောပေါက်ပါပြီဟုတ်လားဒါဆိုရင်လာ24တောင်ရှိတိုင်းဆိုတော့ပေါ့ဒီနေ့တော့ဟုတ်လားဗျာခုနနှစ်စိတ်ပဲပေါ့ဗျာအဓိကပါတော့အဲအောက်တန်းကြတာလွန်မြတ်တာနှစ်ဖြာစိတ်ကိုသိရမည်ဆိုတဲ့အတိုင်းဦးစင်းတို့တွေပါတော့ဗျာအဲအောက်တန်းစားစိတ်တွေကိုပယ်ဖြောက်လို့အထက်တန်းစားလာအစိတ်တွေမိမိတဏ္ဍာမှာဖြစ်ပြီးတော့
ဟုတ်လားအထက်တန်းကြလို့မြန်တပန်းလှတဲ့လက်အောင်ဟုတ်လားအဲဥဒနုတွေဒီကနေပြီးတော့ပါတော့ဝိပဿနာဉာဏ်ဒီတစင်းတဲ့တစင်းရင်တန်းလို့ခုနပြောတဲ့ပါတော့တောတာပန်တကားကအနာဂံယဟန္တာတွေဖြစ်အောင်အဲတတိပဋ္ဌာန်ဝိပဿနာတရားတွေကိုခိုင်မြဲတဲ့သဒ္ဓါတရားကြီးမာတဲ့ဝရိယနဲ့အတူရလာတဲ့အချိန်လေးတွေမှာအချိန်ရှိကလုံးလာစားအချိန်တန်ပို့လူတကူတွေထွက်အောင်ကဲစူးစမ်းပြီးအထောက်ကြပါစို့